ီဘောရဲ့ဂိမ်းနံပါတ်2ပွဲစဉ်နဲ့အားလုံးကြိုဆိုလိုက်ပါတယ်ဘလန်ဒီဒရပ်ပစ်လေးကိုပြောပြပေးပါအောင်ခေါင်းကြီးကဲကျွန်တော်ဂီဖန်ဘက်ကတော့ကျွန်တော်ဖလာမစ်အရင်ဆုံးတော့ပန်လာပြီဒီဘက်မှာတော့တို့ရော first pick ရတာနေတာဆိုတော့ကျွန်တော်ဒီဘောဘက်ကထပ်ပန်းအောင်ဟာဘာဖြစ်လာတော့အာ ground ပဲဗျမဟုတ်ဘူးပုံမြင်ဟာသွားတယ်ဗျာတော့ကြည့်ရင်ပို့လိုက်ကဲဆိုတော့နောက်မှာတော့ key fan အဲကိုင်းတစ်ကောင်တော့ထပ်ပန်းသွားလေးလည်းတွေ့ရတယ်ကျွန်တော် evolve ဟုတ်တယ်နောက်ထပ်ဟို second fan နော်ဘာများပန်းကျင်သေးလဲပကွေရိုတွေပါလေတော့ဘန်လို့ရသေးရဲ့ဗျာနော်ပကွေရိုတွေမပေးကျင်တော့ပကွေရိုဘန်လို့ရတယ်1-1နေ platina တွေအများကြီးကြံပါလေbam bam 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 တော့သူတို့ကလည်းဘာဘာပြောပြော evo ကလည်းရေးကြည့်ရဗျာเนาะသူတို့ play off ထွက်စားလို့ရှင် upper bracket ရောက်ဖို့ဆိုတဲ့စိတ်နဲ့ဆော့နေကြတာဆိုတော့အကောင်းဆုံးတော့ဆော့မယ်လို့တော့ထင်တယ်ဟုတ်တယ်ဟိုဒီအတက်နိုင်ဆုံးတော့3မှတ်ယူမယ်လို့တော့ထင်တယ်ဗျာเนาะဒါ2စီးနဲ့နိုင်တော့3မှတ်ဆိုတော့အတက်နိုင်ဆုံး3မှတ်ယူမယ်လို့ပါတော့ပေါ့3မှတ်တော့ယူလိုက်ပါเนาะကဲ fan တော့ ban ဝါရီဗျာเนาะ fan တော့ pay မဆော့တော့ဘူးကျွန်တော်ချူတီကိုဒီကတော့အဲ့လိုမျိုးဘယ်လိုပြောရမလဲ Fanny ကသူတို့နည်းနည်းထိန်းရတာလဲခတ်မယ်ထင်တယ်ကျွန်တော်ကဟိုဘာကိုဘန်းနေခြင်းနဲ့ကတိတာဘန်းနေခြင်းနဲ့ဒီဘောကတိတာအဲ့ drain ကဂိုးဒီပါလိုမျိုးဖြစ်နေပြီအဲ့ကောင်သိရမလားဗလားဟုတ်တယ်ဒါပေမဲ့ဟိုအဲ့အားကြီးပြေးလိုက်ရာဟီရိုတွေအများကြီးပွင့်သွားမှာစင်းတော့စဉ်းစားနေတယ်ပရိသတ်သူတို့စဉ်းစားနေတာဗောနော်ဘာလို့ရင်ကောင်းမလဲဗောဘာဖြစ်မလဲကောင်းလဲဗလာတီနာတော့မပန်းလောက်တော့ထင်တာ1-1 nice 1-1 first pick ဂီဖာမကပြင်ရမလားချက်ကြည့်မယ်အခုဟီရိုလည်းကြံသေးရေနော်အများကြီးပဲဗျဟီရိုတွေအများကြီးအခုနောက်ပိုင်းဟီရိုတွေတော်တော်ပွင့်လာကြတာဆိုတော့ပွင့်ဆော့ကြအများကြီးအကောင်လုံးလည်း live မဘန်းနေနိုင်တော့ဘူးမဟုတ်လေ6កောင်ဒီရုံးတော့6កောင်ပဲဘန်းရတာဆိုအစမတရားကြီးဘန်းသွားကြီးအာအီဘော့တော့နည်းနည်းလေးကြိုတွေးလိုက်တဲ့ပုံပဲဗျသူ first pick ဘာကောင်ပေးပေး second pick မှာကျွန်တော်တန်အောင်ပြန်ပေးမယ်ဆိုရယ်စိတ်နေဗျနော်အစမတရားပကွေရိုတွေကိုလေဟယ်လိုဟယ်လိုဟယ်လိုမကြောက်လားဒီဘက်မှာပြောနေတာဗလန့်ဟယ်လိုဟယ်လိုကြားလားကဲဆိုအဲ့မှာတော့ဂီဖန်ဘက်ကနေတော့ဝမ်ဝမ် first pick ပေးသွားနေတာတခုမှာ evil legend ဘက်ကဒီဝမ်ဝမ်နာပြေးကပ်ဖို့အတွက် hero တွေနည်းနည်းလေးယူရတော့ယူရမယ် chain တွေပါရင်းနဲ့ကျွန်တော်တို့ဒါဝမ်မီးမဲ့ကောင်တော့ ban မလိုက်ဘူးဗျ Julian တော့မပေးတော့ဆက်စုချင်း Julian ဟိုလေလက်နေရလားကျွန်တော်လက်နေရလားမသိမသိဘူးနေအောင်လို့လက်နေရလဲဖြစ်နိုင်ပါတယ်ကဲဆိုတော့တော့ပကူရေပြန်ယူလို့ရသေးတယ်ဟုတ်တယ်ပြီးရင်ဗလက်တီနာယူလို့ရသေးတယ်ဟုတ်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 တယ်နော်ဦးတေးလိုမျိုးဖာစာပဲကရင်လည်းရတယ်ဗျဝန်ဝန်နဲ့ဆိုတော့ဟုတ်တယ်နော်ဒါပေမဲ့လည်းဗလက်တီနာပဲယူသွားရင်လည်းဒါဝန်ဝန်ကောင်းတာကောင်းဖြစ်တဲ့ဖိုးပြက်ကိုတော့ပြတ်သွားတယ်လေ Yes twin နေတာကကျွန်တော်ခုလောလေလက်ရှိမှာ evolve legend ဘက်ကသူတို့ဒါတပွဲတော့နိုင်တာ gif fan ကလည်း game 2တွေမှာအကောင်းဆုံးပြန်လာတတ်တဲ့အသင်းဆိုတော့နည်းနည်းလေးတော့ကျွန်တော်သတိတော့ထားရမယ်ဗျာဒီလားဟာပြောကြာကြီးနော်အစင့်တက်မှာအကြာကြီးနေခဲ့ပြီးမှအမှတ်တွေပြန်လှူနေတာဆိုတော့အေးလို့နော်ညာအဲ့ဒါကြီးစောင်းစားတယ်အာကျွဲကပြန်တက်လာနော်စ4တွေ5တွေဖြစ်နေနေတာဟိုဒီကောင်လေးကသိရတိုင်းပဲဗလန်ဒီကောင်လေးမှာအကွက်တွေရှိတယ်ဗလန်မင်းမသိအားလို့ပဲတည်တယ်။ဒီကောင်လေးမှာအကွက်တည်းရှိတယ်ဗလန်ရဲ့အဲ့လိုအဲ့လိုနော်အဲ့လိုမျိုးနောက်ဆုံးအကွက်တို့ပါလို့နော်အဲ့လိုမျိုးထုတ်သုံးနိုင်ပါရှင့်ဒီကောင်လေးမှာအကွက်တည်းရှိခဲ့တယ်ပြိဿဘရိုတည်ကြလားကဲဆိုရင်နောက်မှာတော့ကျွန်တော်ပကေရိုနဲ့မက်ဒီယာတကောင်ထထုတ်သွားတွဲထုတ်သွားဒါကတော့ဂိမ်းနံပါတ် 1 ကလိုပဲဗျာနော်ပကေရိုနဲ့မက်ဒီယာဟုတ်တယ်ပြန်ပစ်ထားလေးတွေးရတယ်ဗျာဟွန်းဟွန်းကဲ if တပစ်နော်ဒါပစ်ပြီးရင်ဘန်းရတော့မှာဆိုတော့ဘာဘာရည်ကျင်သေးလဲနော်ပကွေရိုတွေဘာနဲ့ chain မို့ဆိုယူရိနက်တို့ဘာလို့ရှိသေးဆိုမဲ့တန်တကောင်လောက်ပစ်ထားမယ်တင်တယ်တန်မို့ရင်ချန်ကလာချန်ကလာတို့ဘာရှိအောင်မလဲ
တက်မယ်တက်တဲ့ကောင်တော့ထွက်လိုလီတာတို့ပါတော့ထွက်လာနိုင်တယ်လင်းနဲ့တော့တက်မို့ဥစ္စာဆိုတော့ hyper ဆိုတော့ hyper ထွက်လာတယ်အဲ့ကောင်ကြီးဂိမ်း3သွားနေလားမသိလင်းကြီးကောက်ပစ်ပလိုက်တယ် what the hell bro သူတို့လည်းနိုင်နေမှာပါအပဘရဒါအဘဘကအမဖြစ်နိုင်လို့ကောင်းကြီးဘလို့ဂိမ်းသတိသွားကြီးလင်းကိုင်းကျိုးတာများရတယ်ဗလဲမင်းလည်းသိပါတယ်သိရသိရသိအော်တီအိုင်ကျူးတိုက်လာပြီ what the fuck ကဲဆိုတော့အီဗောလေဂျန်ဘက်ကနေတော့တဲ့ဘာရီမြဲဆက်လုပ်အောင်မလဲဗောနော်ยันทุษาจี้จนว่ะอีกอ่ะโหเตยอ่ะอ่ะดีปวยตู้ซี้เนี่ยเมียๆဖြတ်ခိုင်းလိုက်တော့အမထူးဆက်ခဏလေးပဲလीတင်းမလားငကြီးကြီးလိုက်ပါတော့ကိုလည်းကြီးကိုလည်းတဘောပေါက်တယ်အဲ့လိုမျိုးじゃကဲဆိုအမဂီဖန်ဘက်ကနေတော့ Evolve Legend ကိုဒီပွဲနိုင်နေတယ်ဆိုတော့ဒီလင်းပစ်ကိုကောင်းကောင်းသုံးချလိုက်တော့လင်းကိုင်းရှုံးတယ်နော်လင်းကိုင်းရှုံးတယ်ဘာမှမပူနဲ့မစိတ်စိတ်မပူနဲ့လင်းကိုင်းလို့ရှိရင်ရှုံးတာများတယ်ဆိုတော့ကျွန်တော်ဒီလင်းကိုကျွန်တော်ဒါအကောင်းကောင်းအဲ့ပေးချပြီးတော့အဲ့လင်းကြီးကိုကျိုးအောင်ကျွန်တော်နှိမ်မဲ့အကောင်ထတ်ထုတ်လိုက်ထိမ့်မဲ့ပါပေါ့ဖိုးဘီယာကြီးပစ်ထားတာတော်တော်ဆိုးတယ်ဒီကပြဿနာအဲ့ဒါပဲဟုတ်တယ်ဖိုးဘီယာကြီးပစ်ထားတော့11ငါတော့နည်းနည်းလေးတော့ပြဿနာရှိသွားမှာဗျအာပြောလေပတ်ချီပွဲလဲကြည့်ကျင်တယ်မိုဘိုင်းလည်းကြံပွဲလဲမလွတ်ချင်ဘူးเนาะသဘောကျတယ်ဒိုတာပွဲလေးကလည်းထူးဆိုင်လေးကသွားကြည့်ကျင်တယ်သွားကောင်းနေရောသွားကောင်းနေရောကိစ္စအရှုပ်သွားရောမှာဝိုင်းကြီးပွဲလည်းကောင်းနေပြီဝိုင်းကြီးချစ်ကန်းနှစ်ပွဲစားတာအင်းเนาะသွားကောင်းနေရောလားသဘောကျတယ်ဘောကဲဆိုတော့ကျွန်တော်ဖိုးဘန်နေနေတာပါတော့မာရှာတောင်ဘန်ဟိုင်းနေပဲကီဖန်မလီစာဖန်လာတယ်ကျွန်တော် evo ကျွန်တော် last stand လေးပါเนาะဂိမ်းနံပါတ်2လေးနဲ့ဖြတ်ပေးမယ်လို့တော့မျှော်လင့်ပါတယ်ဟုတ်ပါတယ်ဆိုတော့ last stand နေတောင်ထရွေးချယ်အောင်ပါဖြစ်ပါတယ်ဟုတ်ပါတယ်ကဲဆိုတော့ဘန်မဆိုရင်တော့မေးတွေပါရောဘန်လို့ရသေးတယ်ရေးပါပဲစတားပေးပါလားလို့ကတိနေငါအဲ့တန်ကြီးမဖြော့သေးချင်းဘရို thank you ပါသနာပေးဝိုင်းတော့ကဲဆိုအမဂီဖန်ဘက်ကနေတော့တဲ့ကျွန်တော်နောက်ထပ်ဘာလဲတကောင်းမပြောဟာလာဂီဖန်ဘက်ကိုလာအေးတကောင်းပြောအဲ့နှစ်ကောင်လွတ်နေနေတာမဟုတ်ဘူးတကောင်းဖိုးပစ်ပစ်ပင်ပြောဗျာအခုလေးချုပ်ပြောလိုက်မယ်လိုင်လီယာဗျာလူနိုစ်လိုင်လီယာလူနိုစ်လာလီယာပါကြီးလောင်းအောင်လေအဲတို့ thank you ပါမြို့သူရာပါကြီးလောင်းရပါကြီးလောင်းအောင်လေလာလီယာကိုဒီလူနိုစ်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 လာဇူရိုင်းလူနိုစ်မင်းအဲ့မားရဲကောဂိမ်း3ကိုတယောက်တည်းကတ်ကြီးโอเคကြိုက်တယ်ကြိုက်တယ်ဂိမ်း3ကမရောက်ပြောတော့ပါဘူးရောင်းရင်ပြောတာရောင်းရင်ပြောတာရောင်းရင်ဟုတ်ဘာမလို့ပြစ်သွားနိုင်လဲလူနိုစ်ကွာလူနိုပင့်နိုင်ပြီပဲလူနိုပင့်နိုင်ပြီပဲအိုင်းချားပုံလောက်ပြနေတာဒီချားမလေးကတော့ဝိုက်ခံနေနေပြီကားသားစားမှာနော်ဒီမှာစားနေရချားကိုပြန်ကိုက်ပလိုက်မယ်လို့ကတော့လူနိုစ်ကွာမရှက်နဲ့ဟေးHey! Hey! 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 Ha! Sho! Ha! Niyang lu sabya, no? Niyang lu sabya la. Ka ke tu di ne phyat lai ba la. Hey, three yoin no niyang lu sabya la. Sorry be. Sorry be, nyi le. Sorry ba, no. Jesus mai de ma le. Aw ni kwa, pa lu be sa le. E mon ne. A so lo shin no, chaw lu Medira me so daw ma bya. No, tabaw ja le lo.အေးမကျော်တာဟိုက်ပါလိုလီတာမင်တန်နဲ့မဲဒီတော့မိတ်အင်းနဲ့ဆော့မှာကောင်းတော့မကောင်းသိမကြိုက်ဘူးဒါပေမဲ့အရင်အောက်ဖို့အရင်ကြီးမပေးနဲ့ဒါပေမဲ့အေးမရှာဒါပေမဲ့မက်ဂျစ်ဒါပေမဲ့အများကြီးပေးလိမ့်မယ်ဆိုတော့ယာယာတင့်တော်ပါတယ်ရှင်းပြပါတယ်ရှင်းပြပါတယ်ဒါပါပဲဘမ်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 အော် we'll have to see this fucking truth out အာဘူဘီလက်စ်ပဲပါ
เนาะตะเกเรอ่ะทวินสตรัตป่ะเนาะดีรูบี้เนี่ยก็ဆိုတော့တော့ Ruby ရဲ့ Valentina ရဲ့တော့မင်းမာအနေနဲ့နေတာစီးပြီးပြန်တော့ဘိုးလေးမယ်ဗျာကဲအားလုံးပဲเนาะကျွန်တော် live stream လေးကို real လေးတယောက်တစ်ခုစီနေသွားပြပါဦး real လေး900လောက်လေးထပ်ဖြည့်ပြပါဦးဗျာเนาะ real လေး300လောက်စတားလေးရှိနေကျွန်တော်တို့ဒါစတားလေးဆောင်သွားလို့ရပါတယ်ကျွန်တော်ကလိန်ဆိုတဲ့တန်းလေးမဖြောက်တော့ဘောဆိုတော့ဒီပွဲကကျွန်တော်စတားပေးလူနေမှာဆိုတော့အားလုံးပဲကျွန်တော် live stream လေးကိုကျွန်တော် real လေးတယောက်တစ်ချက်စီနေပြီးတော့ကျွန်တော် support ပေးလို့ရပါတယ် share လေးလည်းကူညီပေးလို့ရပါတယ်ကျွန်တော်အားလုံးပဲစတားလေးတွေကတော့ comment box ရဲ့ဘေးမှာရှိတဲ့ share ဝါလေးကိုတစ်ချက်နေပြီးတော့စစ်ကြည့်ပေးပါဦးเนาะအားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ party fine let's go let's go thank you bro minty ha queen queen good queen hi yo queen bro yo we on thank you bro ha queen yo yin ma phao dou so ma pay jet dei so na phyllis thank you okay so i want a ball in out ma raw jar no bari set pi raw lou ja au mle da phat ma raw luke ni ne ya raw offline ma raw pakwe ne niya yu tha bi phobias ne thain ma so raw phobia ka ne ne le me ta ma la ma di u okay let's go defend no king ri twa ya me chetu ba so i ma raw jar sat su chin ni ne ya raw tu ye blue band ko raw tu sa ni de ac be da phat ma le jar ro jana qt tu blue band yin sa de okay ba sin no pi de apon la ma raw 11 ne jar ro cloud ne shin thain ni be go lane ya raw เออเอ๊ะใช่ป่ะเว้ยปากกวยเนี่ย 4PS ဆိုတော့လေအများကြီးကွာပါတော့မဟုတ်ဗျာဒီအလဲရပဲစကားပြောမှာဆိုတော့အော်လေရတော့ဒီဘက် channel လာစားနေဗျဝမ်းဝမ်းတော့ပေါ်လဲမှာ inspire နေပါဖွင့်ပြပြီးတော့နေနေတာဒီ character ဒီခါမှာဝမ်းဝမ်းပြန်ရထားတော့ clover သူ hero နဲ့သူပြန်ထိန်းခံနေရထိန်းနေရတယ်ဆိုတော့သူအားနေချက်အားတာချက်ကိုတော့နည်းနည်းတော့သိတော့ပါတယ်ညာနော်ညာတည်ညာအဲ emotional damage လေးမိုက်တယ် emo ဟုတ်တယ်အဲဟာအဲ့ဒါအဲ့ဒါ emotional damage အပေါ်လဲအောက်ဘုံတော့လဲအကုန်ခိုးတာဟာ emotional damage ကဘယ်အသင်း emo လဲဟုတ်ပါဘူးအဲ့ဒါ echo echo ဟုတ်လားဒါပေမဲ့ echo ကပြောတဲ့စကားတော့မဟုတ်ဘူးအေးပေါ့အဲ့မှာ retreat back ကိုရောက်စားဝါးသေးတယ်ဗျာဒီလေ level 4ရအောင်အမ်ရတော့မရဝါးဘူးနော် level 4မရသေးလို့ endless shell လေးရရင်တော့မစိုးလင်းက level 2ပဲရှိသေးတာဟုတ်ဘူးအမ်ရှော့နောက်တစ်ချက်ပြတ်တယ်အော်ဟိုမှာလဲရှော့1-1อ่าบายพี่ลินย้ายไล่ตาซะรออ๋อไม่ช้อเลยเลยตาอีสะสู้จริงลินก็တော့ดูเป็ดตัวอ่ะเปียเนาะลินอ่ะไม่ตีไม่ช้อตุ้ยล่ะตุ้ยล่ะดีกว่าเนี่ยไอ้หลุมโหเนาะโหงาใจเนี่ยแคสเตอร์ไปอ่ะแล้วตัวกีฟันก็ยงจีนี่ตรงเว้ยยงจีนเนาะไลค์ให้ลูกอย่าได้เกมทรีไลค์ให้ลูกอย่าเนาะไปจ้ะเออคลูบ้าเมทสะสู้เยอะโจบีอย่าบลั่นคลูบ้าเมทဟုတ်လား shit ဟုတ်လားပဲနံပါတ်ကြီးမကြည့်မိဘူးဒီတိုင်းပဲထင်လိုက်တာတိချာမကြည့်ဘူး sorry ပါနော် comment man man ကကျွန်တော် comment လေးဖတ်လိုက်တာတော်သေးတယ်ဆိုတော့ lolita plus မူးနေတယ်နောက်တစ်ချက်ပြတ်ပြီးဖတ်ဖတ် okay ရလိုက်ပြီဗျာ so retreat retreat oh ရွာသွားလားအင်းမွန်ရွာသွားတယ် given ဟုတ်နေပြီ game 3ဒီကောင်းနေကောင်းပေါ့လို့ပေးတာလေး alan shit show ဆိုတော့ level 3ပဲရှိနေသေးတယ်ဆက်စုခြင်းနေနဲ့တော့တန်းပြတ်သွားပြန်ပြီဘာလို့လာလဲ task ကို goal line ပေးဆော့တယ်တဲ့နောက်တစ်ချက်ရလိုက်ပြန်ပြီဟာမဟုတ်တော့ဘူးကွာ retreat ရနေတာမင်းတို့ကိစ္စ2 minute ပါ 3-2 ပါဒီကျောပါဘီနှခသေးွားတာ blue ပါပါမရတော့ငါပြောတယ်ဒီကောင်းနေချင်းအဲ့တိုင်းပဲဒီလားဗလန်အော်မင်းတို့ကိစ္စကိုယ်တော်လည်းပြရတယ်အဘွားဟိုမှာကျွန်တော်တည့်ရဗလားဒီနေ့ကကျွန်တော် YG ကိုလည်းတွားပြီးအားပေးအောင်ပါ PUBG မှာဟောလာယောဒီကောင်းနေကဒီကောင်းနေကတော့အကျင့်ဟိုဟာအဲ့တိုင်းပဲဘောက်လင်ပစ်တာတော့မင်းတို့ကိစ္စဘာဝတက်စကိုဂိုလင်းပေးဆိုတာလေမင်းတို့ကိစ္စဒင်းပတ်တာချောင်းမရှိဘဲကလောဘာမေ့ပေးပြလိုက်ပြီးရောကလောဘာကိုကျွန်တော်ဗလန်တီနာပေးဆိုတယ်တဲ့နော်ဒီကောင်လေးကဘလို့မျိုးလဲတော့မသိဘူးတမျိုးပဲကလောဘာမေ့မေ့ပါ level ကတော့5 bro level ကတော့20ပြီးတော့တင်းရပလေးရောမတက်ဘဲနဲ့ကျန်ခဲ့ရမယ်ဟုတ်တယ်ဒီတင်းတော့ line က red to 1လို့လည်းမပါတော့ဘဲနဲ့ဒီကောင်လေးတိတ်တခိုးလေးခိုးကျန်းနေတာသလားအော်ကျန်းမနေတော့မင်းတို့ပလေးရောမတက်ရင်ပိုကောင်းမက်ဆင်စီရရဲ့ထိတ်ဆုံးနံပါတ် 1 နေရောက်ခဲ့တဲ့ရွှေရက်နေနော်တကယ်ရွှေ golden golden ပါ golden day ပေါ့အဲနော်ရွှေရောင်နေ့ရက်လေးတွေရှိခဲ့ပါသေးတယ်လေမှတ်မိစေချင်တယ်ပေါ့အဲနော်ကျွန်တော်တို့ခုလောနေနေကောင်းနေပါပြီပရိသတ်လိုလီတစ်ချက် justလွယ်ဝပြီဒါလေးပဲပြန်ပေါက်ရတယ်3မိနစ်4မိနစ်မှာဟီလို3-2ပါနောက်ကတော့ 1.2k ဂိုလီနဲ့ဥဆောင်နေတော့မယ်လိုလီတာဘလတ်ကိုလမ်းတော့ထောက်ပြင်မလဲလွယ်တော့လွယ်ဝခဲ့ပြီပါကဲကဲကဲဘာလို့မှလဲပရိသတ်နောက်ကတော့ 1.7k 4မိနစ်မှာပါเนาะလွယ်ဝလေးကတော့လည်းပြတ်တယ်ဒါလည်းလင်းချိုးနေလို့ဗျ
Yeah. တို့ task ကိုပဲနည်းနည်းလေးထောင်ထားဆောင်မယ်တဲ့နည်းဟုတ်တယ်ဆိုတော့ aim နဲ့ shot ပြီ and as you not the physical တစ်ချက်အောင်မှာတော့ပြတ်သွားပြန်ပြီ killing speed ရရှိနေတာကတော့ကျွန်တော်တို့ Jana QD ရဲ့ aim မွန်ဘာကူလို့ no go strike တကောင်းနေဘွာကွာတကောင်းနေကွာအမပြောတော့ဘူးဗလန်တကောင်းနေနှိမ့်ဆက်နေတာငါတို့ကွာဒီနေ့တော့ဘတ်ဆော်3တော့ပြရတော့ကွာမင်းတို့မဟုတ်နော်ခလိုပါလားညီလေးကျေးဇူးများကြီးတင်လေလားဂီဖန်ခလိုပါမင်းမေးကွာဒီဖန်ကလည်းကျေးဇူးတင်တယ်ဂီဖန်နိုင်သွားလိုက်ကွာအဲ့ evolve ကြားတယ် evolve ကပလေးရောပေးမတတ်နဲ့တော့2-1နဲ့နိုင်သွားလိုက်လားနောက်ပွဲလည်းစတိုက်ရှုံးပြီးသွားဟမ်ဗလန်ပြန်ကြတယ် evolve နဲ့ own နဲ့ရှိသေးတယ်ဗလန်သိလားတကောင်းမပူးဘူးအမအ own ကခြိုက်ခွဲပြီလားအဲ့ evolve ကပလေးရောမတတ်တော့ဘူး yeah evolve နဲ့ own နဲ့လည်းရှိသေးတယ်ဗလန်ပြန်ပြိတ္တကြီးကောင်းမှပွဲတွေကမနေ့ပြန်အာဂျင်နရီဗီလင်းနဲ့ပွဲလေကြည့်ကောင်းပါဟိုကနဲ့အိုနစ်နဲ့အီဘောနဲ့ပွဲလေရှိသေးတယ်နော်ဒီနေ့မှာတော့အီဘောလက်ချက်ဒီအသင်းကိုတူးသီးနဲ့နိုင်မှာတော့နည်းနည်းလေးဆေ့ဖြစ်မှာတကောင်ဟိုလောရဲ့လက်ရှိမှာ -1 ပြောင်းနေတာအောက်ကအသင်းကြီးလည်းအမကတိတ်ပြီးတော့ different မဖြစ်ဘူးမကွာဘူးပေါ့ဗျာဘောတော့ချိန်မျိုးတက်လာနိုင်တယ်အဲ့မှာတော့အမ်လိုလီတာဘလတ်တော့မလင်းတာမဆော့ပလေးလာလိုက်တယ်ဘလတ်ကွာဖလစ်ကနဲ့ရူဘီအန်အော်ဖနဲ့ကြောင်မှာလာတယ်လာတယ်ဒါလေးတော့မစိုးဘူးတော့ဘိုဂေးမဲ့ကလိုဘာဟုတ်တယ်ဟာဟုတ်တယ်ဒီဘဲอ่ะเนาะမင်းမိတ်တွေလည်းရတာမသိခဲ့ပဲမလဲရတယ်သူ professional player တွေဆိုတော့အဲ့ဒီမှာprofessional player တွေဟောင်းလေချော်ပြောပြောလို့တော့မဆုံးသေးဘူးရှော့ပြီလားကြောက်ပါဘယ်ရှော့နော်ပြောလိုက်ရှော့ကိစ္စอ่ะလေဒီမှာချီးမိုးလို့တော့မပြီးသေး professional player ပဲရှိသေးတယ်ရှော့ရပြီလားနေကောင်းပါပြီကျေးဇူးပါเนาะကျေးဇူးပါကျေးဇူးများကြီးပါကျေးဇူးပါလို့professional player ပဲရှိသေးတယ်ကျွန်တော်တခါတန်းရှော့ရတယ် oh my god ကဲကဲရိုင်းနဲ့ဖြောက်လာပြီအခွေရော chat just lolita bless oh ruby and offen lolita ပြစ်ထင်းမလိုက်တယ်ဗျနောက်က damage လည်းမလောက်ဖင်းနေဒီကောင်းနေတမျိုးပါလားဒါတော့ lolita clover bless ကပြီးသွား oh and let's oh my true တူတူကိုင်းတော့တာphobia ကလည်း demonic phobia တွေပါတယ်ပြီးွားပြီဆိုတော့စတော့မလုပ်တော့နောက်ကတော့ 2k ကတော့ different ဖြစ်နေတော့မယ်နော်ဆက်စုကြီးကလည်းဟိုမှာဝန်ဝန်လိုက်ပြစ်တဲ့တခိုင်နေရတယ်တဲ့ပြောစရာလည်းမရှိတော့ပါဘူးလည်းနောက်ပါ key fan 9 like ကြည့်မယ်တော်တော် game 3D နောက်ကတော့ keyboard show ကြည့် key fan ကတော့ကျွန်တော်ခုလောတယ် data တွေဒီပါလေကျွန်တော်ဒါအကောင်းဆုံးပဲလုံအော်ဟိုမှာပြတ်သွားပြီပကွေတို့နော်အော်လန်အဲ့ဒါကြီးတော့ကောင်းသွားပြီဗျဆိုတော့ lolita blast ကိုလည်းထပ်ခိုးထားပြန်ပြီ close ပါဘာမလို့ဆက်စုချင်း။ဩလေးတော့တပ်ပြီးဝင်တယ်ဗျ။တာတေကတော့နောက်တစ်ခေါက်ကျွန်တော်ဒါထပ်ပေးထားရတယ်ဗျနော်။ဂီဖန်ဘက်ကို။တာတေခုမှတစ်ခါပဲကြီးရတယ်လား။ဟုတ်ဟာ။မားနေရလား။မဟုတ်မားနေ။မားနေရလား။ဟုတ်ပေါ်နေ။ဆိုတော့အမတော့ Ruby Stan ဝင်လာအောင်မလား။မလုပ်တော့မလုပ်သေးဘူးဗျာနော်။ဆိုတော့ Alexia တွေဘာတွေပေးထားတယ်မလဲ။ Damage Shop လေးရမှာတော့ဆက်စုချင်း။ဝေါ်ဝေါ်တပ်ပြီးဝင်တယ်။ဆိုတော့ဟိုးဘက်မှာလေကျွန်တော်ဘက်တလီတော့နည်းနည်းဆိုင်နေနေပဲ။ Cataract ဝင်ဝင်လေးတော့ Like ပြီးတော့ပြစ်နေတယ်ဗျနော်။သူလေးဘောတော့တက်တာတော့သိမမြင်ရသေးဘူး။ Lolita Blast ကိုဆက်စုချင်း။အိုးရှောင်ပြဝိုင်းမှာကတ်တိနေတာ။နောက်က Damage ကပါမလား။အိုးအိုးလာမရဘူး။လန်ဇူလာကြောက်တုံးနဲ့ညက်နေတယ်။သူဆိုးဘလွန် Damage လေးသူဝင်းလေးနဲ့ဖြတ်ပြီးတော့ Damage ။နော်။စင်ပြေးနေပြီ။လိုလီတာချာချက်နော်မလားဘီစတန်ဝင်မလားလိုလီတာဘလတ်ကိုလမ်းပြီးတော့ပဲမေးတော့မေးလိုက်အော်ဘိုင်းလေခလိုပါဘိုင်းရောဂတ်စမန်မဲဆော့ပါကွာတောင်းမှန်ပါလေဒီမိုနစ်ဖိုးကြာမှာကက်ဒရာလေးနောက်တစ်ချက်ထပ်ထောင်းလိုက်ပါနောက်တစ်ချက်ထပ်ထောင်းလိုက်ပါနောက်တစ်ချက်လေးထပ်ထောင်းလိုက်ပါနောက်တစ်ချက်လေးထပ်ထောင်းလိုက်ပါနောက်တစ်ချက်လေးမရှိတော့ဘူးရှော့တော့ကြာဒါပါပဲအဘဘတော့ဂိုးလေးနေရလိုက်တာဆိုတော့သူ့နေနဲ့စိုးရမစိုးဘူးဗျပကူရိုချပ်ကြဆင်းလိန်ကြောင်းနေရပြီလိန်ကြောင်းနေရတယ်ပကူရိုတစ်ချက်ထိုးလိုက်တယ်တွေးစစပဲကြံတော့တယ်သူတော့မဲကြံတော့တယ်ဆရာသမားကျွန်တော်ကူရီကတော့ကြည့်ရင်သူ့တက်တော့ပူမာနေသလားလို့အော်ဖဲပနက်ကလည်းဥစ္စာအတက်စပီဖနက်နေအတက်စပီဖနက်နေကူတော့ဖနက်နေမဟုတ်ဘူးဒါမှမဟုတ်ဆော့ပလေးကကြာမှာသိလားရောအဲ့လားချက်အော်ဆရာသမားတော့အနေမြားလိုက်တာဟုတ်ဟုတ်သွားထိုးပါကူရိုဖလက်ကရှိတယ်ဗျမင်းသိလားထိုးရင်ထိုးလို့ရတယ်ကောရတယ်အေးလို့ကျွန်တော်ပလိတ်လည်းမရှိတော့တဲ့ကိစ္စအောင်မထိုးရဘူးတော့မရှုပ်စင်းတော့မရှုပ်နဲ့ဘရိုတို့ခေါင်းကြီးကိုရေကြီးသွားမလားအဲ့မှာလောတော့ထွက်ပြီနော်ဆိုတော့လောလေးပဲလုပ်မလားဘာညာလေးလုပ်ပါအဲ့မှာတော့ဝမ်ဝမ်ဘာညာလိုက်ပြတော့မှကျွန်တော်ကျူတီတို့ပါလေအေးရှေးပဲလောရိုက်ထည့်လိုက်ပြီ
ဘာမှတော့မဖြစ်သေးဘူးအစီအပြေနေတော့မယ်လိုလီတာ charges တွေပဲလေပေးထားရင်လည်း closet လော်လီကတော့ဒီတိုင်းလေးပဲပြီးဆုံးသွားမလားလိုလီတာ blast ခင်းတော့ခင်းလိုက်နေပြီ retreat တော့ power war aim ကိုရောက်ဝင်တော့ cloud blasting way ဝင်ဖြန်းထားတယ် task သူ့ရှာ damage တွေထွက်လာခဲ့ဆိုပြန်လဲ one way level တက်သွားမှုအောက်မှာတော့ phobia demonic phobia ပြန်ထောင်းနေနောက်တစ်ချက်နောက်တစ်ချက်ရလိုက်ပြီ3កောင်3កောင်လဲလိုက်တာ2កောင်2កောင်အာတော့4កောင်ရှော့ရပြီအဲ့မလေးဘာလုပ်တာလဲအော်ဟာဆက်သူချင်းအုတ်တော့ချောင်းနေပြီလားမသိဘူး brain လက်နေလားဟာ No call strike ဝင်လာတော့မင်းကတမ်ပတ်ဆော့ပလိတ်တော့ကိုသေးပဲပြတမ်ပတ်ဆော့ပလိတ်တော့မဖြီလိုက်ရဘူးဒီကောင်ဘာတွေလုံးနေတာလဲ brain လက်နေတာကွာဒီ e ဘောကမဟုတ်တော့ဘူးမဈေးကထထိုးတော့မယုံနဲ့အဲထထိုးနေနေကမင်းတို့ဘာလုံးနေတာလဲဈေးကထထိုးနေပွဲကိုဈေးကထထိုးတော့မယုံနဲ့မင်းတို့ကောင်ဘယ်လိုတွေစောင့်နေတာလဲပေါ့နော်ဟာတမျိုးပါလားဗလန့်ကြီးဒီကောင်နေဆက်လိုက်တာကွာဒီကောင်နေဝိုင်းတယ်ကွာအတင်းသေးလေးကိုဒီကောင်နေဘာမှလုံးစရာမရှိဘူးနဲ့တူတယ်အားရနာလားမသိဘူးအားရောက်ရေဟုတ်တော့ဟုတ်နေပြီလို့နော်အာထမင်းမစားသေးဘူးလို့ခေါင်းကြီးသားတွေကဲလေလမ်းမှာတော့စကန်တော့လုံးမထက်ချိုးနေပြီ given is doing it now what 4k vision ကြည့်ထားတယ်ခလိုပါခိုးရပြီလားပြီးရင်လည်းစက်တိုင်းကြီးကမထွက်ဘဲနေဦးမယ်ဟော flicker လဲပါထောင်းတာပါတဲ့ဒီကိစ္စဟမ်တကယ်ကောင်းတဲ့ကလိုပါမင်းမဆမ်းမဲကင်မဆမ်းမဲဆော့တယ်မှာဝမ်ဝမ်တကောင်တော့ပဲရပြီတော့အာစမပြီးတော့ဒီဘောလာပလေးအောင်မတန်ကြည်ကောင်းဘူးအေးတော့ကောင်းမှာတော်တော်ကောင်းမှာဝမ်လို့ပေါ်လဲငိုနေအဲဘလူးဘက်လည်းမရဘူးရလားရရရအဲအမဲရောရောရောကောလိုက်ဒီဆက်စုချင်းတော့သဘောကျနေပြီဒီစားစုကြီးတော့နော်ဒီစားစုကြီးတော့ဒီလင်ရကွာငါသွားကင်တော့ငါတော့သွားကင်ပေးလိုက်ချင်းတယ်လင်ကိုဒီလိုမဆော့နဲ့ဒီလိုဆော့လို့ဆိုပြီးတော့နော်ဇီဒီပါလင်ဆိုရင်တော့အဲ့တကြံဇီဘတ်ဇီဘတ်ရဲ့လင်တို့ပါလားအဲလိုလီကဘလတ်ဖလစ်ကနိုက်တူမန်လာတယ်ဝမ်ဝမ်တော့ကနေလိုက်ပြီးတော့ဖိုးပြဒီမိုနိုဖလစ်ကဘလန်ရအောင်မခတ်တော့လေဘောတက်သွားပြီဆိုတော့အကုန်လုံးရိုက်ခွဲပေးတိုင်းမှာတော့မဒရင်းနေနဲ့ပထမှန်ပြီးတေးဆုံးသွားရင်တော့ဟီရိုဂိနှက်ကောလင်ကတော့ပြန်ထွက်ပြီအမလပန်ဒရဂွန်နောက်တော့ဖိုးပြဒီမိုနိုဖထပ်ပွင့်နေတော့ထပ်ထောင်းနေထပ်ထောင်းနေတော့မလင်းမပါလာပြီလင်းနေတဲ့သူဘသူဒါနဲ့ဒါပြေးထိုးတာလေသူမဲစီတော့ရွေးလိုက်တယ်တန်းတော့ကောင်ရင်ဖြတ်တယ်ဟိုဘမခတ်တော့မဝင်ဘူးအော်လာဆတ်စုဂျင်ဘယ်ကောင်ဒါနဲ့ဝါထိုးတာလေဒီကောင်ဝေါ်ပေါ်နေဘောပေါ်သေးလားသူ physical attack ကိုမနေဘဲနဲ့ level 2လေးနဲ့ light ပိုင်းရင်တော့ရပါတယ် level 2လေးနဲ့ပြန်ဆင်းပါကိုလိုချင်တဲ့နေရာလေးကိုရွှေ့လို့ရတယ်သိလားအဲ့မှာလင်းဆိုရယ် level 2ကလေ level 2ကောင်းနေမယ်ဆက်စုချင်းဝေါ်ပေါ်တက်တဲ့ခါကျရင်တော့ရွေးချယ်စရာအောက်ကိုဆင်းတာနှစ်ခုရှိတယ်မဆင်းတဲ့ရင်ငါပြောပြမယ်နော် level 2လေးကိုအဝိုင်းလေးသိလားဒါလေးကိုပတ်ပတ်လဲလေအဲအဲ့မှာအဲ့ဟာဝန်ဝန်ရဲ့နားကိုပြေးကတ်လို့ရတယ်လားမင်းမဟုတ်ဘဲနဲ့ physical attack သွားထိုးမယ်ဆိုရင်နီးဆိုင်အောင်ပဲပြေးခုံပြီမှာအာဒီကောင်ဒါရင်လည်းတိမဲ့ပုံမပေါ်ပါဘူးအေး hyper ကင်ပြီးတော့လင်းရဲ့ level မှာပဲဆော့ပါကွာဟောဘောဘလို့ဆင်းရမလဲဆိုတော့ဒီကောင်အကိုင်းတို့ဂျူလီယန်တို့ပဲရတာကွာဒီကောင်အဆင်မပြေဘူးပဲဟောလေးဘောနေဟောဘောကျွန်တော်တို့မြေဘောမဆင်းမြေဘောကျွန်တော်ဝန်ဝန်နာမကတ်တော့ဖြစ်နေတယ်ခုနကဝန်ဝန်ရရင်အများကြီးတန်ပါသေးလားမလားဟာပြောတာဆင်းထိုးတော့လေရွန်းနဲ့ကောင်တော့ကောင်မဲဒီနာရောမတက်ချင်ဘူးဟမ် retreat AC ပါပဲဒါပါပဲဒါပါပဲဟမ်ကျေးဇူးများကျင်နေလာလည်းမနောက်တော့နောက်လည်းမလာတော့အေးလို့နော်ဒီဘဲတွေမဟုတ်တော့ဘူးဗလန့်ဒီဘဲတခုခုပဲဒီဘဲတစ်မျိုးပဲဖဲလာရတာဒီဘဲတက်တက်အဲ့ဒါဥဒါမိုင်းနဲ့ဝမ်းပဲကြံတော့မှာဒီဘဲလာဟုတ်တယ်ဟုတ်တယ်ဘောဟုတ်ပါဘူးဒီဘဲမိုင်းနဲ့ခုလို့လည်းတော့မိုင်းနဲ့7ပါလားမသိဘူးဟုတ်တယ်မိုင်းနဲ့5ဖြစ်မိုင်းနဲ့5ဖြစ်မှာပေါ့မလွဲတော့ဖိုက်ကြီးကတော့ evo နေနဲ့ဘလို့မှတော့ play တော့မလွဲတော့မလွဲဘူးမတက်ပဲတော့မလွဲဘူးဒီဖက်ကမလွဲဘူးအဲ့မှာ lolita roy နဲ့ဖြောက်တယ်အခုသူတို့ကနောက်ထပ်ပွဲကမနဲ့ဟို we 7ကြောင်းလို့ရှင်တော့သူတို့ rebellion နဲ့ထပ်ဆော့အောင်သူတို့ 2z နဲ့နိုင်ထားတယ်အတင်းအဲနော်ပြီးရင်သူ one နဲ့ထပ်ဆော့အောင်မလွဲဘူး evo ဒီဘက်နဲ့နောက်တစ်ပတ်ထပ်ရှုံးလိုက်အာသွားပြီ yeah ဟုတ်တယ်နော်ဒီဘက်ကလည်း 2-1 နဲ့ရှုံးလိုက်မှန်ပါလေအလရှာရူဘီအောက်မှာလင်းကအများနဲ့မသက်ဆိုင်တော့သူဖြစ်နေတယ်။နောက်မှာလဲစကန်လီကပတ်ထိုင်းနဲ့ပဲကလိုပါရှော့။ဆိုတော့နောက်မှာလဲကလောက်ဒီမိုနီဖိုးအော်ဘလက်ဇင်းဝေးနဲ့တော့ဖဲနေမဆိုးဒီမိုနီဖိုးနဲ့ဘလက်ဇင်းဝေးနဲ့နည်းနည်းလေးကွန်ဘိုလေးကြာသွားတော့ဝန်ဝန်သွေးတော်တော်ကိုင်းသွားတယ်ဗျ။ဆိုတော့ပန်ဒရာကိုတော့ဒါလေးပဲပြန်ပြီးတော့ဘတ်သွားတယ်ဗျ။နော်မလီဖစ်တယ်ရောလေအဲ့မဲ့လင်းနေနဲ့သူ့ချင်ကြောက်လာပြီ။အဲ့မဲ့နော့ကောစထရိုက်နဲ့အဲ့ကောဝါတမ်းပါဆော့ပလေအဲ့ကွာအေးအုံနောက်တွေပါဆက်စူးခြင်းကွာဒီကောင်ပကွေရုံလေးကိုရေကြီးနေတာဟိုဘက်မှာတရုံးတယ်ရိုက်ပြီ game 3 welcome to the game 3ခေါင်းကြီးတို့เนาะဒီနေ့တော့ဦးမဲ
၃ဘွဲဆော့တယ်၃ဘွဲလုံးကိုကျွန်တော်တို့ဒါကျွန်တော်ကြီးရှုခဲ့ရတာပဲဖြစ်ပါတယ်လို့နော်နော်ဂိမ်းတွေ